ဲ့ပါအားလုံးပဲမင်္ဂလာပါညီမတို့ရောကျင်းနေပြီဖြစ်ပါတယ်အာဟုတ်ကဲ့အခုပေါ့နော်ဒီကိုဗစ်ကာလမှာပေါ့နော်ကျေတို့ဒီ international youth camp ဆိုရဒီ IWF World Camp မှာပေါ့နော်တော်တော်နှစ်တိုင်းဒီနိုင်ငံတကာလူငယ်တွေစုပြီးတော့มาဒီကိုရီးယားဂျေဂျူကိုရီးယားဒီဘူဆန်ဘီချ်မှာပေါ့နော်သူကအဲ့လိုမျိုး youth camp အကြီးကြီးပြုလုပ်နေကြဒါပေမဲ့ဒီနှစ်ကတော့ကိုဗစ်ကာလဖြစ်သွားတဲ့ခါကျတော့သူက online အနေနဲ့အဲ့ဒီ World Camp ကြီးကိုလုပ်ပြီးတော့มาအဲ့ဒီတချင်းစုပြင်ပွဲရတယ်သူနှစ်တိုင်းရှိတယ်အဲ့ဒါကိုသူက online အနေနဲ့လုပ်လိုက်တာနော် international K-pop singing contest ပေါ့နော်အဲ့မှာကြီးရလဲ IWF မြန်မာရဲ့ဒီအဖွဲ့ဝင်တယောက်ဖြစ်တဲ့ခါကျတော့ပေါ့နော်ဒီမြန်မာပြည်မှာဆိုလဲ IWF မြန်မာစင်တာရှိရပေါ့နော်အဲ့ခါကျတော့အဲ့မှာကြီးလဲအခွင့်အရေးရလို့ပေါ့နော်ဝင်ပြန်ဖြစ်တာပါဟုတ်ဟုတ်ကဲ့ဒီကိုဗစ်ဖြစ်နေတဲ့အချိန်ဆိုတော့ဘယ်လိုပြောရမလဲနည်းစိတ်ငင်နေရပေါ့နော်လုံးရှိအကင်ရှိတချင်းဆိုစီကလည်းမရှိနဲ့အဲ့လိုမျိုးစိတ်ငင်ပြီးနေတဲ့အချိန်မှာပေါ့နော်ဒီ welcome လေးရှိရဲဒီမှာတချင်းပြိုင်ပါလားလို့ပြောတော့ကြီးကတကယ်တော့ပြိုင်ဖို့အဲ့လို due date ဒီတချင်းပေးဖို့ပေါ့နော်၃ရက်အလိုမှတည်ရတော့ပေါ့နော်အဲ့အချိန်မှာပဲအာဒါဆိုလဲကိုကတချင်းကြတော့အမျိုးအမြင်နဲ့ဆိုချင်တဲ့သူစကားဆိုတဲ့ခါကျတော့ဒီလိုအခွင့်အရေးရတဲ့အချိန်မှာဆိုရှင်ဝင်ပြန်ဖြစ်သွားတာပါဟုတ်ကဲ့ဒီက international singing contest ဆိုမှတော့ K-pop singing contest ဖြစ်တဲ့ခါကျတော့ကိုရီးယားတချင်းတွေနဲ့ပဲရှင်ပြန်ရတယ်ပေါ့နော်အဲ့ခါကျတော့ဂျေကကျတော့ဒီ crash landing ကို crash landing on you ကတည်းကပေါ့နော်ဒီ sunset ဆိုတဲ့တချင်းတွေယူထားတာပေါ့ဘာဖြစ်ဆိုတော့အချိန်ကတိတ်မရှိတော့ဘူးလေအချိန်ကတိတ်မရှိတော့တဲ့ခါကျတော့ကိုရီးယားတချင်းတွေကိုပဲကိုရွေးချယ်ဖြစ်သွားတာပါဒီတချင်းတွေကလည်းဒီဘူဂျီကားဆိုလည်းအားလုံးကြည့်ကြရတယ်ဂျီကိုလည်းအရင်ကြည့်ပြီးအရင်ကြိုက်တဲ့ခါကျတော့ဒီတချင်းတွေနဲ့ဝင်ပြန်ဖြစ်သွားတာပါဟုတ်ကဲ့ကိုဘာသာစကားမဟုတ်တဲ့ခါကျတော့ခက်ခဲအများကြီးပဲပေါ့နော်ဘာဖြစ်လို့ဆိုတော့တို့ကဒီတို့ရဲ့အမှတ်ပေးစည်းမျက်မှောက်ကဒီလိုမျိုးကိုရီးယားစကားတန်ပီဖို့ရတယ်ပေါ့နော်ပါတယ်ပေါ့နော်ဆိုတော့ခါကျတော့ဒီ IWF ကပဲဒီကိုရီးယားညီမလေးတယောက်ကကြီးကိုအများကြီးကန့်လန့်လုပ်ပေးတယ်ဆိုတော့တချင်းဒီစတူဒီယိုမှာတွေ့တဲ့အချိန်မှာဆိုရင်ပေါ့နော်တချင်းကိုလည်းမုထဲရတယ်ပြီးစာသားကိုလည်းအတန်ပီအောင်ပေါ့နော်အဲ့လိုမျိုးဆိုရတဲ့ခါကျအဲ့ဒီခုကြားထဲမှာတော့အရင်က stress များခဲ့တယ်ပေါ့နော်ဒါပေမဲ့လည်းအကောင်းဆုံးဒီဆုံနိုင်ခဲ့ရလို့ထင်ပါတယ်ဟုတ်ဟုတ်ကဲ့နိုင်ငံခြားမှာဒီလိုမျိုး international မှာတော့မပြိုင်ဘူးပေါ့နော်ဒါပေမဲ့ကြီးကတော့အရင်ကအိမ်မက်ဆောင်ရရတပ်ပံမှာတော့ရှင်မြန်ခဲ့ပို့ရပေါ့နော်ရတပ်ပံ season 1မှာဂျေယာ first runner up ရခဲ့ပေါ့။အော်ဟုတ်ကဲ့ဒီ international မှာတော့ပေါ့နော်ပြိုင်တဲ့အချိန်မှာဆိုရင်စုကတော့ရချင်တယ်ပေါ့နော်ဒီ grand prize ဆိုတဲ့ဒီ winner စုကတော့ရချင်တယ်ဒါပေမဲ့လည်းနိုင်ငံတကာနဲ့ရှင်ပြိုင်တဲ့ခါမှာဆိုတော့အရင်ခက်ခဲမှန်းလည်းတည်တယ်အားကြောင့်မို့လဲမျောတော့မျောလင်းတယ်ဒါပေမဲ့အများကြီးလည်းမမျောလင်းထားဘူးပေါ့ဒီတိုင်းရှင်ပြိုင်ချင်းတိကဆိုပြီးတော့မြန်မာနိုင်ငံကိုစားပြုနေနဲ့ရှင်ပြိုင်လိုက်တယ်ပေါ့နော်ဒါပေမဲ့အဲ့ချိန်မှာဖြစ်ချင်တော့ဂျေကလည်းဒီမြန်မာနိုင်ငံမှာဆိုရင်ဒီဂျေရဲ့တချင်းကပေါ့အချစ်တချင်းဖြစ်ပေမဲ့လည်းဒီကဒီ music video ပုံခေါ်တဲ့ခါမှာဆိုလို့ရှိရင်ဒီကမိဘနဲ့တာသမီကြားချစ်ချင်းမြတ်တာဆိုတဲ့ပုံစံမျိုးနဲ့အဲ့လိုမျိုးပေါ့နော်ရေးဖွဲ့ပြီးတော့မအဲ့လိုမျိုးပုံစံလေးနဲ့ကြိုက်ဖြစ်သွားတယ်ပေါ့နော်ပြီးရှေ့အရင်တော့ဆိုတချင်းဆိုပြိုင်တဲ့ခါမှာဆိုလို့ရှိရင်ပေါ့နှစ်တိုင်းဆိုရင်ကိုတယောက်တချင်းဆိုတော်ရင်ရပြီဆိုပြီးတော့အဲ့လိုမျိုးရရှိတယ်ပေါ့နော်ဒါပေမဲ့ဒီနှစ်ကတော့ဒီကိုဗစ်လည်းဖြစ်သွားတဲ့ခါမှာဆိုရင်ပေါ့ music video လည်းဖြစ်လာပြီဆိုတဲ့ခါကျတော့ဒီ IWF မြန်မာ team တခုလုံးပေါ့နော်အားလုံး team work နဲ့အဲ့လိုလှုပ်ဆောင်ရတဲ့ခါမှာဆိုရှင်ဒီလိုမျိုးပေါ့နော် try dance ရရှိလို့ထင်ပါတယ်ပြီးတော့အထူးသဖြင့်ဒီမြန်မာ culture ပေါ့နော်ဒီမြန်မာနိုင်ငံကိုစားပြုနေတဲ့ဝန်ပြန်တဲ့ခါမှာဆိုရင်ဒီမြန်မာရိုးရာယဉ်ကျေးမှုဖြစ်တဲ့အနခါဘုကကြားနဲ့အဲ့လိုဂျေးလက်တော့သူကမလေးပုံစံမျိုးလေးဝတ်ထားတယ်ပေါ့နော်ဂျေးအဲ့ခါကျတော့မြန်မာကိုဂျေးလက်မြန်မာမျိုးသမီးတွေရဲ့ဝစားဆင်မှုတွေနဲ့ပြီးရှင်မြန်မာနိုင်ငံအထင်ကြီးဖြစ်တဲ့ရွှေတကုံစီဒီအဲ့လိုမျိုးပေါ့နော်အဲ့လိုမျိုးပုံစံနဲ့အထင်ကြီးအများကြီးလုပ်ခဲ့တယ်ပေါ့နော်ပြီးရှင်မိဘနဲ့တာသမီးကြားချစ်ချင်းမြတ်တာဆိုတော့ပြီးရင်တချင်းဆိုကလည်းကိုရီးယားတန်ပြီးတယ်လို့ဒါမျိုးပြောတာပေါ့နော်အားကျွန်တော်ဒီဆူရသွားတယ်ထင်ပါတယ်ဟုတ်ဆုအနေနဲ့ကြတော့ပေါ့နော်ဒီ MacBook Air ပေါ့နော် latest version ရတယ်ပြီးရှင်ကြီးကတနှစ်တာလုံးပေါ့နော်ဒီ Grand Prize ဝင်တာဆိုတော့ Crown ပေါ့နော်အဲ Crown ရတော့ရတယ်ဟိုဒီလိုမျိုးတနှစ်တာသတ်မှတ်ခြင်းခံရတယ်ပြီးလို့ရှင်နောက်နှစ်2021ဒီ International Youth Fellowship ဆိုတဲ့ဒီကိုရီးယားမှာပြုလုပ်ခြင်းပါမယ်နေရာမှာကြီးက free နဲ့ပေါ့နှစ်ပတ်တာကိုရီးယားကိုလည်းပတ်ခွင့်ဒီကမှာပါဝင်ခွင့်ရရှိခဲ့ဖြစ်ပါတယ်ဟုတ်ကဲ့ဒီ music video ကအခုနောက်ပြောသလိုပေါ့နော်အချိန်က3ရက်ပဲရှိရပေါ့နော်3ရက်ပဲရှိရခါမှာဆိုတာရောပြီးရင် music video ရိုက်တာတော့သူကဂျေးလက်လူနေမှုဘုရားရိုက်တဲ့ခါကျတော့ရန်ကုန်မော်ဘီထိသွားရရတယ်ပေါ့နော်တည့်ရက်ထဲမှာပဲရရတဲ့ခါကျအချိန်ကလုံးဝမရှိဘူးဒီတည့်ရက်ထဲမှာပဲမော်ဘီကနေဒီမြို့ထဲရွှေတကုံစီပြီးတည်ပေါ့နော်အမျိုးလာရရတဲ့ခါကျတော့ပေါ့နော်ပြီးမိုးကလည်းရွာအဲ့ဆိုမိုးရွာပြီဆိုရင်အဲထီးလေးနဲ့စောင်းပြီးနားစံနေလည်းမရှိဘူးပေါ့နော်အဲ့လိုမျိုးတနေရာမှာခိုးပြီးမိုးတိတ်ပြီဆိုတော့လည်းပြေးရအဲ့လိုမျိုးပေါ့နော်ပြီးရှင်ကြီးကအဲ့တော့ခြေထောက်မှာလည်းအလက်ဂျစ်တွေဖြစ်တာပေါ့နော်ဒါမျက်ခင်းစိမ်းပေါ်မှာရရတဲ့အချိန်မှာမျက်ခင်းတို့ထိဘာဖြစ်လို့ဆိုစိတ်ကလေးနွားကလေးလေးစိတ်လေးကြောင်းနေတာမှစိတ်ကလေးနဲ့တွားရိုက်လိုက်ဆိုအဲ့မျက်ခင်းတွေနဲ့ထိပဲခြေထောက်မှာဆိုတော့အလက်ဂျစ်တွေအများကြီးထားတယ်ပေါ့နော်အဲ့တော့အဲ့လိုအခက်ခဲတွေအများကြီးတော့ရှိခဲ့တယ်ဒါပေမဲ့လည်းအခက်ခဲကြရတယ်သူဆူရခဲ့တယ်ဆိုတော့ဝမ်းသာပါတယ်ရှင်ဟုတ်။အော်စာချုပ်ပုံစံမျိုးတော့မဟုတ်ဘူး။သူတို့ကဒီတစ်နှစ်တာလုံးပေါ့နော်ဂျေကိုဒီ Grand Prize ဝင်တာဖြစ်သတ်မှတ်ပေးတယ်ဆိုတော့နောက်နှစ်ဂျေကဒီကိုရီးယားကိုသွားပြီးတော့မှဒီ World Cup မှာပါဝင်တဲ့ခါကျရင်ဒီလို K-pop
boxing contest ရှိအောင်မယ်ဒါပေမဲ့အချိန်ကြာရင်ဂျီကဖြုတ်ပြီးပြရမှာပေါ့နော်ဟုတ်အာဂျီကပေါ့နော် album ပြင်ဆင်နေရပေါ့နော်တော်တော်ကြာနေပြီ3နှစ်ကျော်လောက်ရှိနေပြီအားကြောင့်မဂျီကတကယ်တော့ဒီနှစ်ထွက်တော့မလို့ပေါ့နော်ဒါပေမဲ့ covid ဖြစ်သွားတော့အလုပ်တွေကအရင်ကြန့်ကြာသွားတယ်ပေါ့နော်အားကြောင့်မခုဂျီကတချင်းတွေကို studio တော့ပြန်သွင်းနေပြီပြီးလို့ရှိရင်အခုကျန်တဲ့တချင်းလည်းတပုံးနှစ်ပုံးပဲကျန်တော့တယ်ပေါ့နော်ဆိုတော့ဒါပြီးလို့ရှိရင်တော့ဂျီအချိန်ကြီးပြီးတော့ပေါ့နော် album ထွက်မှာပါလို့အာ covid ကာလဆိုတော့ album ထွက်ရတာလည်းခက်လန့်လန့်ပေါ့နော်ဒါပေမဲ့ဂျီကအာ mini album ထွက်ဖို့ရတယ်ဒီလို album လည်းမထွက်ဖူးတဲ့ခါကျတော့ပေါ့နော်အရင်ထွက်ချင်တဲ့စိတ်နဲ့ဂျီဒီနှစ်တွင်းတော့ဒီ album ထွက်ဖို့ရစဉ်ရှိတယ်ပြီးမကြခင်မှာလည်းဂျီကအဲ့ဒီမှာက single sound တပုတ်အနေနဲ့ဒီ album ထွက်ခင်မှာ single sound တပုတ်အနေနဲ့ကြည်အာ Facebook Facebook page နဲ့ YouTube မှာတင်သွားပြီးလို့ရှိရယ်ပြီးမကြတက်ခင်ကလည်းမောင်လေးဟင်းမင်းတို့နဲ့ပေါ့နော် featuring ချစ်သက်တန်စင်ဆိုတဲ့တချင်လေး music video လည်းထွက်ထားပါတယ်လို့ဟုတ်